အလုံးတာလီစွာပါအဝါရောင်စွန်ဆိုတဲ့ဝိထုရူလီရဲ့စက်သိမ်းပိုင်းကိုဖတ်ပြပါမယ်ခင်ဗျာ။လိမ်မှုကိစ္စနဲ့ပတ်သက်ပြီးတော့ပို့ပွင့်လင်းလင်းအရေးသားများပါရှိတာကြောင့်စစ်ရှင်နဲ့အောက်ကလေးများနားထောင်ဖို့အတွက်မသင့်တော့ဘူးဆိုတာကိုကြိုတင်ပြီးမေတ္တာရက်ခံပါရစေခင်ဗျာ။အဝါရောင်စွန်ဒုတိယပိုင်းတခါကဇွန်တစ်ချောင်းရှိခဲ့ဘူးတဲ့အဆက်ဆက်မရှိတဲ့သူစကားကြောင့်အေးကြောင်သွားသည်ဇွန်ဟာကျွန်တော်နဲ့အတူမရှိတော့ဘူးဆိုတာလက်ခံလိုက်ရခြင်းကျွန်တော်ဟာလမ်းပေါ်ရောက်နေပြီဇွန်ကကျွန်တော်နဲ့မရှိတာအတော်ကြာပြီတစ်ချိန်ချိန်မှာကျွန်တော်လက်ထဲပြန်ရောက်မယ်ပဲထင်နေခဲ့တာအဲ့ဒီအချိန်ကြတော့ဇွန်ဟာကျွန်တော်မဟုတ်တဲ့တခြားလူစီရောက်နေပြီဆိုတာလက်ခံလိုက်ရတယ်ဇွန်ဟာခောက်ဆွဲပြိုပကံနဲ့ရှိခြင်းရှိမယ်ဟေးပကံတည်းလည်းရှိခြင်းရှိနိုင်တယ်မြေတွေကိုတူးဆွဖို့တော့မတုံးနိုင်တော့ဘူးလို့တွေးမိတယ်ဘာလို့ဆိုဇွန်ကလှတယ်ဇွန်ကထိတ်ကဝိုင်းဝိုင်းလေးနဲ့အယူကသွဲပြီးအတော်ရှိတယ်ဒီမှာမြင်လေမြင်ထားမရှိတဲ့ဇွန်ပဲဇွန်နဲ့ကျွန်တော်နဲ့က၃နှစ်လောက်အထိအတူရှိခဲ့တာအဲ့ဒီကြားမှာတွေးမိတာကအတူရှိနေတိုင်းလဲအမတ်တရားမဖြစ်ဘူးဆိုတာပဲတနေ့နှစ်ကြိမ်ဇွန်ဟာကျွန်တော်လက်ထဲမှာရှိနေခဲ့တာဒီလိုနဲ့၃နှစ်လောက်ကြာတာတောင်းအမတ်တရားတိတ်အများကြီးမရှိဘူးဇွန်ဟာဇွန်အလုပ်လုပ်နေတည်း၍မှတ်မှတ်ရရဖြစ်เสียရအမတ်တရားတွေမဖြစ်လာဘူးထင်ပါဘာမှမထူကြတဲ့ပုံသေးကားချက်တစ်ခုတည်းကိုစိတ်ဝင်ပြီးပုံမှန်အလုပ်တစ်ခုလိုဖြစ်သွားလို့လေဇွန်ပြောက်သွားပြီးမှခုချိန်ကျွန်တော်မှာဇွန်ရှိရင်ကောင်းပါပဲလို့တွေးမိတာစေချိန်မကရှိတယ်။ရှည်လျာပြီးတေးတွယ်ထူထဲတဲ့ဇွန်လက်ကင်အဖျားကိုလက်ကလေးပေါ်တင်လက်ညှိုးလက်မနဲ့ဖိကိုင်းပြီးအစားအသောက်တွေနဲ့နှစ်ခတ်လိုက်တာမျိုးမကြမကြမြင်ရောင်မိတယ်။ကျွန်တော်လက်တန်ကရှည်တော့ဇွန်အရှိန်နဲ့ကျွန်တော်ပါဇံတွေကကွက်တီပဲ။ပူပူလောင်လောင်တွေစားရလို့နှုတ်ခမ်းရှိထားပြီးဇွန်ကိုမှုတ်ရတဲ့အခြေအနေမျိုးမှာဆိုဇွန်ဟာပြည့်ပြည့်စုံတဲ့အလေးချိန်နဲ့အလျားအနံရှိတာမို့ကိုကြိုက်တာလည်းမဆန်းပါဘူးဇွန်ဟာကျွန်တော်စီရှိမနေပေမဲ့တစ်ချိန်ပြန်ရမယ်ထင်နေတော့မယ်အဲ့ဒီတုန်းကပေါ့ခုတော့ဇွန်ကိုပြန်မရတော့ဘူးထားခဲ့ရပြီပိုဆိုးတာကဇွန်ကိုဘယ်သူနဲ့ထားခဲ့ရမှမသိဘူးတခါတလေကျဇွန်ဟာကျွန်တော်နဲ့လည်းမဆိုင်ကျွန်တော်လည်းမပိုင်တော့ဘူးသူဟာသူဘဲသူကိုပဲခွန်ကြွေကြွေဖြောပေးပေးနောက်ဆုံးမြေကြီးတွေကိုပဲတူးဆွားဆွားကျွန်တော်အလုံးမဟုတ်ပါဘူးလို့ဖြေသိမ့်ခြင်းနဲ့ဒါပေမဲ့တန်ရုံးစဉ်ကြောင့်ဇွန်းကိုကျွန်တော်မပိုင်ရရင်တောင်ပိုင်တဲ့သူကောင်းကောင်းမွန်မွန်အသုံးပြုတာပဲမြင်ချင်းကြားချင်းနဲ့တခါတခါအိမ်မက်ထဲမှာဇွန်းဟာဘွားအိုင်နေတဲ့လဲလောင်ရင်းကိုယ်ပေါ်ကြလာတဲ့မိုးရီတွေကိုမလုံမရှက်ပဲတင်းခံနေရတယ်လို့အမှတ်တယ်။နိုးလာတော့ဇွန်းကိုဒီလိုအချိန်နေရောက်အောင်ငါဆွန့်ပစ်ခဲ့မိပြီလားဆိုပြီးငုံမိပြန်ရော။ဇွန်းကိုကျွန်တော်ဆွန့်ပစ်ခဲ့သလား။ဇွန်းဟာကျွန်တော်စီကထွက်သွားသလား။ဘယ်သူမှလည်းမသိဘူး။ကျွန်တော်လည်းမပြောတတ်ဘူး။တေးကြတာတော့တစ်ချိန်လုံးဇွန်းကိုလက်ထဲမှာရှိနေပါလျက်နဲ့အမတ်တရားတွေမဖြစ်ခဲ့သည်များဟာဇွန်းကျွန်တော်လက်ထဲမရှိတော့မှအမတ်ရစရာတွေဖြစ်ကုန်တာပါပဲဇွန်းကရောကျွန်တော်ထက်သားတဲ့သူကိုအစာတွေခက်ကြွေရင်ကျွန်တော်ကိုမေ့နေမှာလားဒါမှမဟုတ်ကျွန်တော်ကိုပဲတွေးနေမှာလားတော့သိချင်မိသေးရဲ့သူကတပြင်းချရင်ဆေးလိမ်နောက်တလိမ့်ကိုမိထက်ညီးတယ်အဲ့ဒါဘာအကြောင်းပြောတာလဲအေးတကယ်ကိုနားမလဲလို့ပြန်မေးလိုက်တယ်။ဇွန်းအကြောင်းလေဇွန်းကအဝါရောက်ကဝန်ဝတ်လား။အေးကချက်ချင်းကောက်မေးလိုက်တော့သူကရေတယ်။နာနာချင်းချင်းရေတယ်လို့ကြီး။ဇွန်းအစ်စ်အကြောင်းပြောတာဆိုလဲပျောက်ရင်ပြန်ဝင်လိုက်ပေါ့။အေးစကားဆုံးတော့သူကအေးကိုခက်ပြုံပြုံကြည့်တယ်။ငါဝင်လိုက်တဲ့ဇွန်းကမင်းလီလို့ပြောချင်နေတာများလားလို့အေးတွေးနေမိသေးတယ်။အေးကျွန်တော်နဲ့တကယ်လိုက်ချင်တာလားကျွန်တော်ဘယ်သူမှန်း
白家们，老苏，白多比白龙妹妹们对他道：“来钱的啦，来钱呢？”伊个，俺我真真这批批查来的，伊白家送批车队个，开马比达吧，都白家的。一路马里路，公婆带来米的吃，送啥比个嘛？不是房里的皮皮，地多也没收一道啦。顾白家一个可能不白路了吧？伊爱的一路马将我他们家见到不？见到身上不样子，不老家嘛嘞？那拉面到家不？那东西你用不？爱的你家见到多不从别他嘞？这个路一个见到可能没收人，爱的你家里里那伊拉可巴没？不可能无数人哟，一夜没个都没疲惫，谁来过为爱你的？爱的娘嘛，都那一就这样一件事情家的，爱的一桌一个，阿婆姐比咱们路上漂亮，都家嘞，都提拔嘞，这伢龙可他那边没拉路，爷爷嬷嬷偏漂的，爱的这家嘛，一不话嘛，阿刚从看啥也不见没。老年们那家都变多的，少年们喏，路一个表弱，都个不城里呢，面龙边个城里里跑，变变的。到家里呢，你们要看亲戚旮旯里哈，一夜多，人中悄悄呀的旮旯里撇的，白家上妈妈来那么看那月，妈妈个毛茶肉米提老的，一个嘞，都拉开一皮皮呗，是个。比比真看的，都念不得愿，酒店啊酒店嘞，也没生啥奶，生嘞没生啥的，没生啥钱没，偏那些伢子呗，胡大的包茶烟，都拉靠不呗，啊钱币收到烟，收茶的面，我的呢没帮点，碰，啊问那手呢就，啊头啊包的嘞边皮，少年米的。年年朝那一天都饱满了，一只古龙回家比穷不吃牛米的。八月皮狗拿来，八张来也拿么来。一不话嘛，过那时间的刘家姑对呀比嘛，二里刘家姑姑，那妈妈是最羡慕苏拉蒂亚的看啥子耶？那节目姑也没看啥奶呢。别来对，照着讲是的。叫我飘飘飞飞娃娃皮皮，伊呢离家在山马上耶，都个不得别的。啥啥钱都我咯，得再帮我宝贝妹。那搬家，哥哥干皮，奶奶来打呢，都讲我傻皮，伊来婆阿个特别的。伊个都没奥呢，扛着外个不得吃牛别的。他看咯，奥特个叫我。一岁才没事吧？一的你呀呀要你钱，二的叫我叫我追，一的苦苦啥你钱，第二要你追你钱嘞，二的叫我叫我没表没追不？大伯妹嘞，一边阿边拉钱，一边出钱嘛追人咯，阿妹嘞露露不得别的的，得看得看家，一个阿林是露出多少的喜的的，叫我一个面的看来。刚我上比奥内查的的，一不比没听那不，马阿的卡家，一个提代没，那是个那是比阿林是路比先多的的，一个叫我刚的没去比没，叫我哟一刚的心里没啦，大妈妈好，都要一路呗，对的卡阿不得看来没路呗对比，这差钱谁才没去拿来骗来的。这个路面，这个路面不，将那一个石头石壁，一堆个面也打呢，没不得多来看，啊，家子一个没对呀，啊，不得没看呀来看，都被路看啥呀没来路对面的，啊，看着一个人呢，爱的讲不完没有，要你喂，都个半夜没好，两种路不得吃没有多来个，哥哥有啥的听呢？那的钱对应，刚里上比都来不话啵，刚进被窝等便宜大庙，哥哥谁拆来没事？
Bwari ma le niya ma bithare ludiyao ka. Gogu giyusai me jena me tin bi miyo le niya ra miyo li. Takeiro le, e le, chandagao na pshidi. Lenchong lu, putte chom yu khenla ya yong ma. Tu seite ma le niya ma ya. Bwari ma le pata ya bo ma shi. Lema, khana li song yong song mi de, li luen chandagao ma be hu, gogu go miye mi di. ခုညနေကလည်းသူနဲ့ဆက်စားဦးဆုံးတွေ့တုန်းကလိုပင်မိုးရွာနေသည်အဲ့ဒီတုန်းကလည်းတောက်ကြနေပင်ဖြစ်သည်စိတ်ထဲစစချင်းတွေ့ကြကလိုပင်ဆပင်တွေမိုးဆူပြီးအေးစီရောက်လာပြီးဒီတစ်ခေါက်တွင်တော့တခါတည်းခေါ်သွားမိဟုယုံကြည်နေတုန်းဖြစ်သည်အတော်ကြာငိုနေမိပြီးခုနှစ်နာရီကျော်မှမမကအဲ့ဒီတရားရောက်နေတဲ့ပြောတော့ မျက်ရည်တွေတော့ပြီးမအားကြောင်းနေမကောင်းကြောင်းအကြောင်းပြပြီးငြင်းလိုက်သည်မမကရစရာမရှိအောင်ဆူဆဲပြီးအတင်းမရမကအဲ့ခင်ခိုင်းတော့အေးလေငါကဒါပဲဒီအလုပ်ပဲလုပ်ရတာဟုသဘောပိုက်ကမိကဲအမြန်ဖို့ပြီးဧည့်တွေကိုအဲ့ခင်ဖို့လုပ်ရသည်ဧည့်တွေကအရက်ကချက်ပြီးကြောနိုင်ငံသားဆက်လာမသိနှီးဆက်ဆက်ထောင်ထောင်မောင်းမောင်းနေ နှိပ်ပေးနေတုန်းလဲသူ့လက်တွေကအငြိမ်မနေနောက်ဆုံးဆက်ဆံကြတော့သူကလည်းပြားပရုံပေမဲ့အတော်ထွားတယ်ပြားပရုံမူအေးရဲ့ပန်းကလေးစုပ်ပြတ်တတ်ကုန်ပြီဟုပင်ခံစားရသည်ချွေးတွေချွဲပြီးရှူးရှူးရှဲရှဲမှန်ဖီနေတော့တားရိုင်းလူကောင်းကြီးအောင်မှပြူတိုင်းလူရင်အေးတယောက်ပန်းကလေးကိုလည်းစိတ်မပူနိုင်တော့အေးတွေကကုန်ပြီးအေးနှုတ်ခမ်းတွေကိုနမ်းလိုက်တော့ ရင်ထဲကွဲကြည့်သူလူခံစားရပြီးမျက်ရည်တွေထိမ့်မရအောင်စီးကြလာသည်ဧည့်တွေကမမြင်တာလားခရုမစိုက်တာလားမသိသူ့အလုပ်သူမပြတ်အေးကသာကွဲကြည့်နေတဲ့ရင်တွေအပေါ်ကသူခဏခဏပုတ်သက်ဘူးတဲ့အေးရဲ့ရင်သားတွေအကြောင်းမနေတဲ့မထိုင်တဲ့ကုန်းမော်တက်ပြီးချစ်တဲ့သူနောက်လိုက်မိလို့ပူစီပေါင်းဖြစ်သွားတဲ့ရေသူမလေးဧရီရဲ့အကြောင်း သူ့ရဲ့ပျောက်သွားတဲ့ဇွန်လေးအကြောင်းတွေးရင်မှန်တစ်ချက်လူတစားစီကြိုးကြည်ခွဲအပ်လာသည်တစ်ချိန်ချိန်တွင်တော့သူ့အတွက်အေးကဇွန်လေးတစ်ချောင်းဖြစ်နေနိုင်သည်သူပြောသလိုဇွန်ကဇွန်အလုပ်လုပ်တဲ့အခါကျတတိမထားမိပဲတကယ်အနားမှာမရှိတော့တဲ့အခါကျမှတတိယလွမ်းဆိုမိသလိုမျိုးအေးကိုတစ်နေ့ဇွန်တစ်ချောင်းလိုလွမ်းဆိုပြီးပြန်လာနိုင်သည်မလားဟု မဖြစ်နိုင်တော့လဲအားပေးမိသည်ဒီလိုနဲ့တနေ့တနေ့သူပြန်ရောက်လာရင်လဲအဝါရောင်ခံဝန်လေးဝတ်ကြည့်ရင်ဘာနဲ့လာတာလဲမေးုံပဲပေါ်လို့နာနာချင်းချင်းတွေးရင်လည်းပဲအပေါ်ကตายရင်ကြီးကိုအော်အရင်နာတယ်ဖြည်းဖြည်းတော့သူတအားချင်းတယ်လို့ပြောလိုက်ရတယ်ခေါင်းတစ်ခုလုံးကတော့မျက်ရည်တွေရွှဲလို့ပေါ်နားစင်ပေးခဲ့ကြတာ အားလုံးကိုကျေးဇူးထူးပဲတင်ရှိပါရယ်ခင်ဗျာ။အဝါရောင်ဇွန်73ပိုင်းဖြစ်ပါရယ်ခင်ဗျာ။